င်ဗျာမိတော်တို့မြို့သားဒီမိုကြီးဖွဲ့ချုပ်စင်ကန်ရုံနယ်အနေဖြင့်24ရက်ဆယ်လ2019年ညနေ 6:15 တွင်စီရင်ချက်မှတော့ဘာသာပေါင်းစုံညီချင်းရေးစုတော်ဘွဲ့ကြီးအခမ်းအနားကြီးတွင်ဒီမိတော်တို့သည်ဘာသာပေါင်းစုံတို့၏ဘာသာရေးခေါင်းဆောင်များအတွေ့ဒါထိုင်ကုန်နေရာခြားသားကြီးချမ်းပါသည်ဗျာတို့တော့လည်းပဲမထင်မသက်အမင်းငယ်များအပားကြီးအခန့်ရောက်လာတဲ့အချိန်တွင်ဒီမိတော်တို့အတွက်နေရာခိုင်ခင်းဆဲခဲများကြုံတွေ့ရသည်မှာလည်းမှန်ပါသည်ခင်ဗျာတို့တဲ့ကြောင့်ဒီမိတော်တို့တို့တော်လည်းပဲဒီမိတော်တို့ဒီသားဒီမှုစီအဖွဲ့ချုပ်စင်ကမျိုးနဲ့အနေဖြင့်အမင်းငယ်များခိုင်ကုန်ဖြစ်ခိုင်တော်မူနိုင်ရန်ဒီမိတော်တို့အချိန်လေးတည်းကြီးဒီမိတော်တို့အခက်ခဲနေရာအခက်ခဲများကြောင့်မှစီစဉ်ခဲ့သည်မှာလည်းအမှန်ပင်ဖြစ်ပါသည်ခင်ဗျာအရှင်ဘုရားများကြောက်ရသည့်အချိန်တွင်တိုက်ကြောင်းဆရာဖျားကြီးလမ်းညွှန်မှုများပေးခဲ့သည်မှာလည်းမှန်ကန်ပါသည်ခင်ဗျာတကြောင်းတော်ရဲ့ရရှိလာသည့်ခြေတွင်တကြောင်းတော်ရဲ့လည်းညမှုတပီတော်တို့ဒီတော်နေစီဖွဲ့ချုပ်စင်ကန်ညွတ်၌ကျူတင်စီစဉ်ထားရှိမှုအချိန်အခက်ခဲနေရာအခက်ခဲမြေလုံးပြင်ရှိသည်ကျူတင်စီစဉ်ထားရှိနေတဲ့အချိန်တွင်တပီတော်တို့ကိုင်ကလေးများကိုဖဲ့ထည့်ခဲ့သည့်တပီတော်တို့အချိန်လုပြီးတော့နေရာခံကင်းများကိုအကောင်းဆုံးအရှင်ဘုရားကြီးလည်းညမှုပြီးစီစဉ်ပေးနိုင်ခဲ့ပါသည်ခင်ဗျာတို့တော်လည်းပဲဒီဘုကြီးရဲ့ဆမိနာတွေနှစ်နာနေတော့ဓမ္မများကြောင့်အရှင်ဘုရားတို့စိတ်ကရုပ်နေရုပ်နဲ့တန်ခါနိုင်ကဆရာတော်ကြီးများဤစိတ်နောက်ဆက်ကိုဖြစ်တော်မူစီပါတယ်ခင်ဗျာ။ဒါကြောင့်မလို့ဒီတပိတော်တို့ဤခန္ဓာအစီအစဉ်အားနည်းချက်များပြီးတပိတော်တို့ဤမှောင်ရင်းမှုတစ်ခုလိုလဲတပိတော်တို့ဘုရားဘာသာဝင်တပိတော်တို့ခိုင်ပါတယ်ခင်ဗျာ။ဒီတော့ကြောင့်တပိတော်တို့ရဲ့အားနည်းချက်တပိတော်တို့ရဲ့မှောင်ရင်းမှုလူများအတွက်ဆရာဘုရားများမှဖွင့်တော့ပြတော်မူပါရန်ဒီလိုလိုမိသားစုစီဖက်ချုပ်စိတ်ကမြင်နေကိုစားတွတ်တော်ကိုစလေကုလံဝင်းမဦးသိပ်ပါစေဆောက်ထားအပ်ပါသည်ခင်ဗျာဘောတော့ပါတယ်ခင်ဗျာဒါကျွန်တော်တို့အားနည်းချက်ကိုကျွန်တော်တို့အားနည်းချက်ရှိခဲ့တယ်လို့ဒါကျွန်တော်တို့ဟိုယူဆခဲ့တယ်ကျွန်တော်တို့ကုနိုင်ကလေးယူဆခဲ့တယ်ဒါဘယ်သူမှပြုမိမိမှုပါလေနော်အဲ့လိုမျိုးဒါကြောင့်မို့ကုအားနည်းချက်ကိုကျွန်တော်တို့ဒါဟိုတောင်းယူမှုတောင်းခံမှုနဲ့ဒါကျွန်တော်တို့လက်ရှိအနေထားမှာကျွန်တော်တို့ဒါတောင်းမှန်ခဲ့ပါလေဒါဆရာဘုရားရှိခိုးမှာတောင်းမှန်ခဲ့ပါလေကျွန်တော်တို့ဒါရှင်းရှင်းပြောရရင်ဒါ6မြောက်နေရဲ့လူတစုရဲ့ဒါလောက်ကြံဖန်တီးထားတဲ့နော်ကျွန်တော်တို့ဒါရှင်ရရှိရှိဒါအနာဒီယိုဒါတက်ခလိုက်တာပါပဲတို့ဒီပထမဆုံးဘယ်အကောင့်အနေစတင်လဲဆိုတော့ကျွန်တော်တို့ဒါကျွန်တော်တို့ဒါစုစမ်းနေလို့ရှိပါတယ်လေ့လာနေလို့ရှိပါသေးတယ်နော်ဒီလေ့လာပြီးလို့ရှိရင်ဒါဘယ်သူကစပြီးတင်းတယ်နော်ဘယ်သူကစပြီးတော့တရားကိုကျွန်တော်တို့စပြီးတော့စာမင်းခက်တယ်ဆိုတော့ဘယ်တော့ဒါကျွန်တော်တို့သူ့ကိုကျွန်တော်သိပြီးနော်ကျွန်တော်ဘယ်လိုရေးပြီးလဲဆိုတော့ဒါကျွန်တော်တို့မစီစဉ်ရသေးပါဘူးဒါကျွန်တော်တို့ဘယ်သူကစခဲ့တယ်ဆိုတော့ကျွန်တော်တို့ဒါစပြီးတော့ကျွန်တော်တို့ဒါအားလုံးစုယုံပြီးတော့ဒါလေ့လာနေလို့ရှိပါသေးတယ်အင်းတော့တွေ့လာရင်တော့ဒါကျွန်တော်တို့တွေ့လာတဲ့အလျောက်ဒါကျွန်တော်တို့လက်ရှိဒီဇယ်ဥပဒေနဲ့ညီဒါကျွန်တော်တို့ဒါလုပ်တင်လုပ်ထားတဲ့အတုတွေတော့ကျွန်တော်တို့ဆက်လက်ပြီးတော့ဆောင်ရမှာဖြစ်ပါတယ်ဒီဒီကနေ့တစ်ဆင့်ပြောချင်တာကတော့အခုလက်ရှိ24ရက်နေ့ကဒါဖြစ်ပေါ်လာခဲ့တဲ့ဒီတာမန်ငယ်လေးတွေကအောက်ကဟလာဟိုကျွန်တော်တို့အခြားအစ္စလာမ်ဘာသာရေးခေါင်းဆောင်တွေကထိုင်ကုန်ပေါ်ဝါဆိုတဲ့ပုံတွေကဒါသူတို့ဒါတစ်ဖက်ကဒီကျွန်တော်တို့ဒီပုံမှာကောက်ကျစ်နေတဲ့ဒီပုံကိုယ်တွေကသူတို့ချင်းနဲ့ရှူတောင်းောင်းနေပြကင်မရာရှူတောင်းနေဒါရိုက်သွားတယ် crap လုပ်တယ်နော်ဒါကိုဒီအခမ်းအနားမစခင်ချိန်ကလေးကဒီ online ပုံမှာပြန်နေပြီဆိုကြတဲ့ကွာဒီလူတွေရဲ့ကျွန်တော်တို့ပုံမှာကျွန်တော်တို့နိုင်ငံတော်အစိုးရကျွန်တော်တို့ NLD ရဲ့နေဦးဆောင်နေလက်ရှိဘာသာရေးဘောင်းတို့စုတောင်းပွဲဒီပုံမှာဘလောက်ထိအောင်သူတို့ကဟုတ်လားဟိုအကျိုးရုပ်အောင်မှီးမိန်အောင်သေးသေးအောင်လုပ်စီခြင်းနဲ့စိတ်ဆန္ဒရှိနေကြတယ်ဆိုတာဒါပေါ်လွင်ပါတယ်လို့ဆိုလည်းပဲကျွန်တော်နောက်နေနဲ့နောက်ဆုံးနေနဲ့ပြောချင်တာတော့ဘလောက်ပဲအနှောက်အယှက်ဒီဘလောက်ပဲရှိကျွန်တော်တို့အမျိုးသားဒီမိုစီအဖွဲ့ချုပ်အနေနဲ့ကတော့ကျွန်တော်တို့ရဲ့မူဝါဒတွေကျွန်တော်တို့ရဲ့မျှော်မှတ်ချက်ကျွန်တော်တို့ရဲ့ရည်မှန်းချက်တိုင်းပြည်နဲ့ကျွန်တော်တို့လူထုပေါ်မှာကျွန်တော်တို့ပြည့်စုံလို့ခြင်းနဲ့စိတ်နဲ့ပဲကျွန်တော်တို့လုပ်ဆရာရှိရတော့ကျွန်တော်တို့ရှိဆက်ပြီးတော့တောင်းမှာပါဖြစ်ပါတယ်အခက်အခဲတွေလည်းကျွန်တော်တို့ကြုံတွေ့ရအောင်မယ်လေကျွန်တော်တို့ညောင်းလင်းနေပါတယ်တို့တော်လည်းပဲဒီအခက်အခဲတွေကိုကျွန်တော်တို့အားလုံးစိတ်သက်ကိုရင်ခံပြီးကျွန်တော်တို့ဒါကြုံလောနိုင်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်